2029စစ်စင်ရေးဒုတိယလိုင်း49ရက်မြောက်နေ့မှာသီဘောမျိုးကစစ်ကောင်စီစခန်းတွေကိုစတင်တိုက်ခိုက်နေပြီလို့ PSLFDNL တန်မျိုးသားလူမျိုးရေးတပ်မတော်ပြောခွင့်ရလွေးရီဦးက BNN ကိုပြောပါတယ်ဟုတ်ကဲ့ပါဒီနေ့ဒီမနေ့ဆယ်ရက်နေ့မနေ့မှာဒီဘောမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်လက်ရှိကတော့ဒီထောင်နာတဝိုင်းမှာလည်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်ဒီဘောအကျဉ်းထောင်ကနိုင်ငံရေးအကျဉ်းသား29ဦးအပါအဝင်အကျဉ်းသား109ဦးကို DNL ကကယ်ထုတ်နိုင်ခဲ့ရမှာအကျဉ်းသားအများစုကမူရစ်ဆွေးမှုနဲ့အကျဉ်းကျနေသူတွေဖြစ်တယ်လို့ဒေတာရင်းမီဒီယာရွှေဖီမြေကဖော်ပြပါတယ်အကျဉ်းထောင်ရဲ့ရေစခန်းအပါအဝင်ဒီဘောမြို့နေရာအများစုကို DNL နဲ့မဟာမိတ်တပ်ကထိန်းချုပ်ထားလိုက်ပြီးစစ်တပ်စခန်းတွေဖြစ်တဲ့ခမရ903နဲ့904ခလရ23တို့ကိုတိုက်ခိုက်နေတယ်လို့ဆိုပါတယ်ဒါအပြင်သီဘောမြို့နယ်စံဖိတ်ရွာနဲ့အီရှာဘောတိုးဂိတ်မှာလည်းတိုက်ပွဲဖြစ်နေတယ်လို့ဖော်ပြပါတယ်။မြေပြင်မှာအထိနာနေတဲ့စစ်ကောင်စီက Y12 လေယာဉ်နဲ့သီဘောမြို့မိုင်းတိုင်ကိုကိုဘုံလုံး90နောင်ချုံမြို့နယ်ဆွေမုတ်ထောရွာကိုဘုံ40နှလုံးကျေးချသွားတယ်လို့ဖော်ပြထားပါတယ်။လာရှုမြို့မှာတော့မြို့သိမ်းတိုက်ပွဲအလွန်ကာလပြန်လည်တည်ဆောက်ရေးကိုစတင်ဆောင်ရွက်နေပြီးပထမအဆင့်အဖြစ်မြို့ရွာတန်ရှင်ရေးကိုဒေသခံလူထုနဲ့အတူပူးပေါင်းဆောင်ရွက်နေပြီလို့ MNDAA မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကသတင်းထုတ်ပြန်ပါတယ်။ဒါအပြင်လာရှိုးလွတ်မြောက်တဲ့ဩဂုတ်10ရက်ကစပြီးအရေးပါတဲ့အထင်ကရနေရာတွေမှာအထူးဒေသ1အလံနဲ့ MNDAA တပ်မတော်အလံတွေလွှင့်တူထားတယ်လို့လည်းဗီဒီယိုသတင်းထုတ်ပြန်ထားပါတယ်။လာရှိုးမှာလိုင်းကားတွေပုံမှန်နီးပါးပြေးဆွဲနေပြီဖြစ်ပြီးဒေသခံတွေပြန်ဝင်လာနေကြပြီဂိတ်တွေမှာလည်းအစီအစေးမရှိလွတ်လွတ်လပ်လပ်သွားလာနိုင်နေပြီလို့ဒေသခံတွေပြောတာကိုကိုကားပြီးဒေသတွင်းမီဒီယာရွှေဖီမြေကဖော်ပြထားပါတယ်မန္တလေးတိုင်းသပေးချင်းမြို့နယ်ရှိခရရ148တပ်စခန်းကြောက်ဖြူရွာတပ်စခန်းနဲ့လိတ်ကျရွာတပ်စခန်း3ခုကိုသိမ်းပိုက်လိုက်တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး PDF MDY ကသတင်းထုတ်ပြန်ပါတယ်ကွင်း30ရွာတပ်စခန်းအပါဝင်စခန်း9ခုကိုသိမ်းပိုက်ကြောင်းဩဂုတ်9ရက်မှာကြီးညာပြီးတဲ့နောက်အခုတပ်ရင်းဌာနချုပ်အပါဝင်နောက်ထပ်တပ်စခန်း3ခုကိုသိမ်းပိုက်ကြောင်းဇက်တိုက်ကြီးညာချက်ထွက်လာတာဖြစ်ပါတယ် PDF MDY နဲ့မဟာမိတ်တွေဟာစင်ကူးမြို့ကိုသိမ်းပိုက်ပြီးနောက်စင်ကူးအထက်ရှိတပိတ်ချင်းနဲ့အောက်ဖက်မှာရှိတဲ့မဒရာပသိမ်ကြီးဘက်မှာတိုက်ပွဲအစီအမြင့်နေတယ်လို့ဒေတာရင်းမီဒီယာတွေမှာဖော်ပြထားပါတယ်မန္တလေးတိုင်းမြင်းကြံခရိုင်နှထိုးကြီးမြင်းကြံနဲ့တောင်သာကစစ်ကောင်စီစခန်းတွေကိုဒေသခံတော်လိုင်းတပ်တွေကကြ བྱ ိုင်နေဝင်တိုက်ပြီးစစ်တပ်ကလေကြောင်းပစ်ကူနဲ့ခုခံရတဲ့အထိတိုက်ပွဲပြင်းထန်တယ်လို့ဒေသတွင်းမီဒီယာ MFP မန္တလေး Free Press ကဖော်ပြပါတယ်။ဩဂုတ်10ရက်မနေ့၄နိုင်မှာကြ བྱ ိုင်နေစတင်တိုက်ခိုက်တာဖြစ်ပြီးနှထိုးကြီးမြို့မရဲစခန်းကိုသိမ်းနိုင်ခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့စစ်တပ်ဘက်ကနေ MI-35 ရဟတ်ယာဉ်တွေတိုက်လေယာဉ်တွေနဲ့အပြင်းထန်ခုခံနေတဲ့အတွက်အခြေအနေတွေရှုပ်ထွေးနေစေဖြစ်တယ်လို့ဖော်ပြထားပါတယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ဇီကုံလေးရွာမှာရှိတဲ့ပြူစောတိဂိတ်ကင်းစခန်းကိုဒေသခံတော်လိုင်းတပ်တွေကဩဂုတ်9ရက်မနေ့9နိုင်ငံမှာတိုက်ခိုက်ပြီးလက်နက်နှစ်လက်သိမ်းဆီးရမိတယ်လို့ Golden Future Force ရွှေဘုံကသတင်းထုတ်ပြန်ပါတယ်။ဒီတိုက်ပွဲမှာပြူစောတိ3ဦးသေပြီးလက်နက်ငယ်နှစ်လက်နဲ့ခဲယမ်းတွေသိမ်းဆီးရမိတယ်လို့ဆိုပါတယ်။ဒီစစ်ရေးကိုရွှေဘုံမြို့နယ်ပကပတိုက်ကရေးအဖွဲ့ဘလူးညီနောင်ပကပနဲ့ဒေသခံအဖွဲ့တွေပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါတယ်။ရခိုင်ပြည်နယ်မြောက်ဦးမြို့နယ်ရက်ွက်တွေကိုစစ်ကောင်စီတိုက်လေရင်ကဩဂုတ်10ရက်နေ့လယ်12နာရီခွဲခန့်မှာဘုံကျဲပါတယ်။မြောက်ဦးဟိုတယ်အနီးကြားရောက်ပောက်ကွဲတဲ့ဘုံကြောင့်အရသား6ဦးသေဆုံးပြီး10ဦးဒဏ်ရာရတယ်လို့ AA အာရခတပ်တော်ကသတင်းထုတ်ပြန်ပါတယ်။ဩဂုတ်6ရက်ည2နာရီခွဲခန့်တုန်းကလေမြောက်ဦးမြို့ကဆေးရုံတစ်ခုကိုစစ်တပ်ကဘုံကျဲသွားသေးတယ်လို့ဆိုပါတယ်။အခုဆိုရင်မြောက်ဦးမှာတိုက်ပွဲမဖြစ်တာတနည်းအားဖြင့်မြောက်ဦးမှာစစ်ကောင်စီကင်းစင်နေတာ6လကျော်185ရက်ရှိနေပြီဖြစ်ပြီးခုမှဘုံလာကျဲတာဖြစ်ပါတယ်။ဒါဟာစစ်ရှုံးနေတဲ့စစ်ကောင်စီဘက်ကရှုံးမဲမဲပြီးစစ်ရာဇဝတ်မှုတွေဇက်တိုက်ကျူးလွန်နေတာဖြစ်တဲ့အတွက်ဒါစီဘီဘူးAA ထုတ်ပြန်ချက်မှာနိုင်ငံတကာကိုတောင်းဆိုထားပါတယ်ခင်ဗျာ